အားလုံးပဲမင်္ဂလာပါခင်ဗျာ။ဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်။မွေကံကောင်းစေတဲ့အစွမ်းထက်ယဒီယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။ဆရာဘုပြောပြသွားတဲ့ယဒီယာလေးကို18ရက်6လ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်။18ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်။18ရက်နေ့မနက်9:00ကနေမနက်17:00ခွဲတွင်ဟိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ဖီလေးတစ်ခွက်ကပ်ပါမယ်။ကော်ဖီအပူမဟုတ်ပါဘူး။ကော်ဖီအေးအေးလေးဖြစ်ပါတယ်။ရေခဲရှိတဲ့လူကတော့ရေခဲနဲ့ဖြော်ပါ။ရေခဲမရှိတဲ့လူကတော့ရေအေးလေးနဲ့ဖြော်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကပ်လူလိုက်ပါ။ကော်ဖီလေးကပ်လူလိုက်ပြီးဆိုတာနဲ့နော်ကိုယ့်ရဲ့ရင်ထဲမှာရှိတဲ့အပူတော့ကလေးကိုယ့်ခန္ဓာကိုယ်မှာရှိတဲ့အပူတော့ကလေးငြိမ်းရေးစေပြီးတော့ကော်ဖီတစ်ခွက်စီးဝါတက်ဆိုတဲ့အတိုင်းပဲငွေကန်နှိမ့်နေရတဲ့အားလုံးပပျောက်ပြီးတော့ငွေကန်မြင့်လာပါလိမ့်မယ်။ပြီးရင်စီမီဖြူရောင်နဲ့တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်။ဖျောင်းနိုင်ရအဖြူရောင်ဖြစ်ရပါမယ်။ဆရာတို့စီမီပူဇော်တဲ့နေရာမှာဖျောင်းနိုင်ကိုအဖြူရောင်တန်တန်လေးကိုပူဇော်ပေးပါ။ဒါဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်မှာလေအဖြူတွေလေးအဖြူစင်ဆုံးတွေအဖြူရောင်တွေတော့တောက်ပပြီးတော့ဝင်လာပါလိမ့်မယ်နော်ပြောတော့ဒီခုကတော့ဆရာတို့တန်ပုတ်တေခါတာကိုကိုးကောက်ယူပြီပါเนาะယူပြီပြီဆိုတာနဲ့စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို18ရက်နေ့မှာ6လပိုင်းလောက်ဝက်ကနေစပြီး6လောက်6လပိုင်းလကုံနေသည့်ငွေကံကောင်းစေတဲ့ကော်ဖီလေးတစ်ခွက်ကိုကတ်လူပူဇော်ပါတယ်ကတ်လူရတော့စေတနာတရားတရားမြစ်တာအကျိုးများကြောင့်တပည့်တော်ဒီကော်ဖီလေးကတ်လူတဲ့နေ့ရက်နေစပြီး6လပိုင်းလောက်ဝက်ကနေ6လပိုင်းလကုံနေသည့်ငွေကံနှိမ့်နေရတဲ့အားလုံးပပျောက်ပြီးငွေကံမြင့်ပါစေငွေရင်းကြီးနဲ့ပတ်သက်ပြီးအပူတော့ကလည်းငြိမ်းရေးပါစေဆိုပြီးဆရာတို့ဆုတောင်းမယ်နော်ဆုတောင်းပြီးဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဗီဒီယိုလေးကိုလည်းဆုံးအောင်ကြည့်ပေးပါဆရာဆောင်းရယ်ရှောင်းရယ်တွေကိုလည်းပြောပြပေးမှာဖြစ်ပါတယ်ရတရားလုံးုံနဲ့မပြီးသေးပါဘူးလူတယောက်မှာဆောင်းရယ်ရှောင်းရယ်ဆိုတာလည်းရှိပါတယ်အဲ့အားလေးတွေလုံးမှပို့ပြီးတော့အစွမ်းထက်မှာဖြစ်ပါတယ်နော်ဆရာတို့ဒီနေ့အတွက်16 18ရက်နေ့အတွက်အကျိုးပေးကနေလေးရတော့ပေါ့နော်2 4 6 8 3 9ဖြစ်ပါတယ်။စုံကနန်းလေးတွေဖြစ်ပါတယ်။2ရယ်4ရယ်6ရယ်8ရယ်3ရယ်ဖြစ်ပါတယ်။ဒီကနန်းငါးလုံးကိုကိုညာရှိလို့အသုံးချလို့ရပါတယ်။18ရက်နေ့မှာလုံးဝစိတ်သားမစားပါနဲ့။စိတ်သားစားတာကိုရှောင်ပေးပါ။18ရက်နေ့မှာဒီကော်ဖီလေးရတရားကိုကတ်လူကြရဲ့ပြုလုပ်ကြရဲ့9ရယ်သားသမီးအားလုံးဆရာရဲ့မြစ်တာတဲ့ကြောင့်မလို့ငွေကန်နှိမ့်နေရတဲ့အားလုံးပါပြောက်ပါစေ။ငွေကန်ကောင်းပြီးငွေဝင်ပါစေ။ဆရာစီမားလေးတစ်လတစ်ခါရတရားအံ့နိုင်ကြပါသလိုဆရာဆုတောင်းပေးပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။